အားလုံးပဲမင်္ဂလာပါခင်ဗျာမင်္ဂလာပါကျွန်တော်တို့ခေတ်ဆက်ဆက်ကမတရားဖမ်းဆီးချုပ်နှောင်ခံရတဲ့လက်ရှိလဲကျွန်တော်တို့မတရားဖမ်းဆီးချုပ်နှောင်ခံရတဲ့လူမှုမိခင်ငြိမ်းချမ်းမိခင်ပြည်သူမိခင်အမေတော်ဆန်းစုကြည်ဝင်းနေမှာအမေအများအားပြောခဲ့တဲ့အားလုံးကိုစွတ်တဆူတွေပေးမယ်ဆိုလို့ရှိရင်နှလုံးစိတ်ဝိုင်းအေးချမ်းပါစေဆိုရဲစုလေးပေးခြင်းနဲ့ဆိုတဲ့အတိုင်းတားလို့ကလည်းပြန်လဲအမေကိုစုမုံကောင်းတောင်းပါတယ်အမေအမြန်ဆုံးနှလုံးစိတ်ဝိုင်းအေးချမ်းပါစေမတရားဖမ်းဆီးချုပ်နှောင်ထားခံရခြင်းမှအမြန်ဆုံးလွတ်ကင်းပါစေလို့ဆုမကောင်းတောင်းပါတယ်ခင်ဗျာဆေးအာနာရှင်ကြီးလက်ကနေပြီးအမြန်ဆုံးလွတ်မြောက်ပါစေနေအဲ့တော့ကျွန်တော်တို့ဟိုအမေကတော့ကျွန်တော်တို့ခွန်အားပေးစရာမလိုပါဘူးအမေကရဲရင်ပြီးခွန်အားရှိတဲ့အဲမိမသားတစ်ယောက်ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကအမေကိုဂုဏ်ပြုခြင်းနဲ့အတွက်အမေရမ်းကြိုက်နေတတ်တဲ့ခွန်အားပြုမိငယ်ဆိုတဲ့သချင်းလေးနဲ့ဂုဏ်ပြုပါတယ်အဲကျွန်တော်မတရားဖမ်းဆီးချုပ်နှောင်ခံထားတဲ့အချိန်မှတောင်မှအကျဉ်းကြခံရတဲ့နေရာအထိကိုသွားပြီးတော့ဒီစစ်အာဏာရှင်တွေကတောက်ဖနှက်အောက်မှာဒူးထောင်နေရပြီဖြစ်ပါတယ်။ဟုတ်ကဲ့။ဒါကြောင့်ကျွန်တော်တို့အရေးတော်ပုံကြီးလည်းအမြန်ဆုံးအောင်မြင်တော့မယ်လို့ယုံကြည်ပါတယ်။အဲ့တော့အမေတို့တချင်းလေးတစ်ပုဒ်နဲ့ဂုဏ်ပြုပါရစေ။မပေးနဲ့မိငယ်ရေရေရေမှကြော်ဖြတ်သွားအများကျွတ်တွင်တောင်ဝင်ထမ်းရတဲ့ခါတကယ်ကိုကျိုးစွန်နိုင်မှာနေဝင်ရောက်ကူဖြတ်ပြီးမှရောင်ဒီတာရဲ့နေတဲ့ကိုရောက်မယ်ယုံကြည်ခြင်းနဲ့ကြိုးစားထားမှာအချိန်မှာအောင်မြင်လုံးမြောက်မယ်မဟုတ်လားတမယာလမ်းအောင်မချောမွေရတော့ရစ်ဆိုင်ရန်ခေါ်အားဖြင့်ချိန်ပေရှုံးမပေးနဲ့မိငယ်ရေရဲရင်မှကြော်ပြတ်သွားမြားတော်ဝင်ထမ်းရတဲ့ခါတကယ်ကိုကျိုးစွန်နိုင်ပါဒီရင်နိုင်ပေတရင်ရိတ်တတော်ပင်လေပြင်ဟာလှုပ်ခဲရသမြဲလေးအန်တရေဓာရီတတတ်ရှိကကာယံကွယ်၍တာစီပါစေမြန်မြေကတော့ကစွမ်းအားတည်တမန်တော်ဟာတိတရားနဲ့မပြေနဲ့ဟိုးရှုံးပေးနေမိငယ်ရေရဲရှင်မှကြော်ပြတ်သွားအများချို့တွင်တော်ဝင်ထမ်းရွက်တဲ့ခါတကယ်ကိုကျိုးစွန်နိုင်ပါရေကိုမကြောက်တာကမိချောင်းတေးမမကြောက်တာကခွတ်တောင်းလူအပေါင်းရဲ့ဒုတိယမေလောကရံကိုမျက်ပွယ်ပြုတ်အရက်ကန်ခံလို့အပြုံးမပြတ်တောင်းခွတ်ရင်တေးဆိုတာမရှိဘူးဗျအတက်သေးတော့မှအရှုံးမပေးအောင်စမ်းသွင်းဖို့ရဲရဲမီလူလူအသေးစီကနာမတခုအခေါညံလို့တုမမီတဲ့အဲ့ဒါအောင်ဆန်းစုကြည်